ကျွန်တော်တို့ရဲ့ဒီဗီဒီယိုမှာတော့ကလေးတို့အနေနဲ့စာမျက်နှာ 133ခုနဲ့နဲ့ 133ရှစ်မှာရှိတဲ့ခန်း 22 ပြန်လည်လေ့ကျင့်ခန်းလေးကိုလုပ်ရမှာဖြစ်ပါတယ်။အဲ့တော့ကလေးတို့အနေနဲ့ဒီပြန်လည်လေ့ကျင့်ခန်းလေးကိုဆရာမပေးထားတဲ့မိဂုံးတွေအတွက်ကြည့်ပြီးတော့ပေးထားတဲ့အဖြေတွေနဲ့အရင်စစ်ကြည့်ပါ။တကယ်လို့ကလေးတို့မရတဲ့ခန်းရှိရင်ဆရာမတင်ခဲ့တဲ့ရှေ့ရဗီဒီယိုတွေကိုပြန်ကြည့်ပြီးတော့မှပြန်ပြီးတော့ဖြေဆိုပါ။တို့တို့တမီးတို့အားလုံးကိုကျ